ကျွန်တော်ရင်ထဲရှိတဲ့အတိုင်းလှုပ်လိုက်တာဘာကြီးမှမဟုတ်ဘူးဘီကမာဂင်သာတိဘီအဲ့မှာမိမကျောင်းအသကုံတားတာဟာမလှုပ်နဲ့ယောက်ျားမလှုပ်နဲ့သူကမျက်စိတွေပြည့်ပြတ်တော့မရတဲ့ပါးစပ်ကနေလမ်းပြောတာမလှုပ်နဲ့တဲ့အဲ့ဒါပဲကျောင်းစင်းသားကြီးရတော့ဆိုခြင်းလာလာဗျဟိုကျွန်တော်အပေါ်ကက်ဖြစ်တော့မကြည့်ပဲနဲ့အဲ့ဒီဟာတခုတည်းပဲဟိုကပြန်တင်ပြီးတော့အာလမ်းမေးမှာပဲရှင်းဆိုပြီးအလူခံစားနေတာသူဟယ်လိုနမစ္စတေလက်ထရီဇန်အမေကဖီရာရီဒါရေအချီဆောင်နေတဲ့သူနဲ့တောက်တယ်မနေ့ကရွှေပြည်သားမှာအနာဂတ်ဆိုတဲ့ဟိုဟာဟိုအခမဲ့စီကံနေရှိတယ်ဒါရက်ွက်ကလူတွေဝိုင်းလှုပ်ထားတဲ့စီကံနေအဲ့စီကံမှာဟိုနိုင်ငံသားမိတ်ဆွေတယောက်ကဟိုဆွဲနေပြီးမွေးငါးလေးကိုစတုတီသာကျွေးကျင်တယ်ရက်ွက်ကလူတွေလည်းကျွေးကျင်တယ်ဆိုတော့သူကဟိုသူကအချိန်30သူတာဝန်ယူတယ်ပေါ့ဆိုတော့ကဲမထူးဆိုတော့ကျွန်တော်သွားပြီးတော့ကျွန်တော်ကအချိန်30ထပ်ထည့်ပြီးတော့တရက်ွက်လို့လှူလိုက်ပြီးတော့နောက်ပြီးတော့ကျွန်တော်အဲကျွန်တော်မွေးနေ့အကျိုးလဲကျွန်တော်အဲ့ဒါဆေးဘူးတွေပါလေကျွန်တော်မွေးတယ်လှူတာပေါ့ဗျာဆက်နှစ်ဆက်နှစ်ကျွန်တော်မွေးနေ့အဲ့ဒါလှူပြီးတော့အပြန်တော့အဲ့ဒါအဲ့ဇာမင်ဇယ်ဆေးပေါ့မြောက်ကလာဘက်ကနေဖြတ်ပြန်တော့မြောက်ကလာဇာမင်ဇယ်ဆေးရှိရှိပါအဲ့မှာသူဘတ်စကင်စုံနဲ့တယောက်အဲ့ဒါမှမင်းမသူဈေးခဏလေးဆင်းဝင်မယ်ဆိုတော့အဲ့ဒါသူဆင်းသွားတဲ့အချိန်မှာကျွန်တော်ကပါကင်သွားလိုက်တော့အဲ့ပါကင်ဘေးမှာဆိုတော့သင်းစုံတာစုံတော့ကျွန်တော်ဘာမှမပေါ့တာလီကုန်းကုန်းနဲ့ကျွန်တော်သွားပြီးတော့ပတ်စံသွားဟိုတာဖြစ်တာပေါ့ဗျာဟိုကူတာပေါ့အဲ့မှာ तू ကဇက်ကရင်မောကြီးပြောကျွန်တော်ကိုတွေ့လဲတွေ့ရော तू ကချင်းချက်လိုက်ပြီးတော့လေ तू လဲတမျိုး surprise ဆိုတော့အဲ့ဒါကျွန်တော်အားမဟုတ်ဘူးသားလှုပ်ဆန်ရှိရလှုပ်တော့မဟုတ်ပါဘူးတဲ့ဥညေရဲ့ပါ냐အဲ့ဒီချိန်မှာဘေးရဗျာဟိုအဲ့မှာဟိုအဲ့ video ထဲမှာတွေ့ပါလိမ့်မယ်ဈေးတွေပါခေါင်းရပြန်ဥစားကြတယ်ဗျာဒီသားငါငစင်းတွေရောဒီတတိတွေ့ရတယ်တော့ဘေးရဲသမားတွေရောပါတော့အကုန်လုံးကအာလောက်ပါလေတချင်းတပိုးလောက်ဆိုပါအောင်ပါညာဆိုတော့အဲ့ဒါနဲ့အဲ့မှာမိမကကြောက်အသကုံတားတာဟာမလုံနဲ့ယောက်ျားမလုံနဲ့သူကမျက်စိတွေပြည့်ပြတ်တော့မရတဲ့ပါးစပ်ကနေလမ်းပြောတာမလုံနဲ့တဲ့အဲ့ဒါပေမဲ့ကျောစင်းသားကြီးရတော့ဆိုခြင်းလာလာဗျအဲ့ဒါနဲ့ပေးခေါ်လို့ငါဂီတာပေးဆိုတော့ကျောဆူပလိုက်တာဆူပလိုက်တော့အဲဆိုပြီးတော့ကျောတော့ဘာမှမဟုတ်ဘူးဗျာကျွန်တော်အဲ့ဒါကက်ဖြင်းလေးနဲ့ကျွန်တော်အညာပဲအိမ်ရောက်တော့ကျောတင်လိုက်တာအတင်လိုက်တာလို့တချို့ကလည်းဘယ်လိုအသေးပဲကောက်လွဲလည်းမသိပါဘူးဗျာ။အဲ့ဒါလည်းဟိုကျွန်တော်အပေါ်ကက်ဖြင်းကိုမကြည့်ဘဲနဲ့အဲ့ဒီဟာတခုတည်းပဲဟိုကပြန်တင်ပြီးတော့အာဟိုလမ်းမေးမှာပဲရှင်းဆိုပြီးအလူခံစားနေတာသူ။ဟယ်လိုအဲ့လိုပါ။နားလည်းမူလည်းလွဲစရာလေး။နားလည်းမူလွဲစရာလေးပဲ။အဲကျွန်တော်ပုံလည်းအဲ့လိုပုံပေါက်လေလမ်းမမသိတာ။နောက်ပြန်လည်းဟိုပါဟိုဒီအပိုင်းအဲ့ဒါလည်းနဲ့သတိထားမိပါပါကျွန်တော်အခုလိုမျိုးမီဒီယာတွေနဲ့ကျွန်တော်လည်းနဲ့ခွာနေတယ်အဲ့ဒါလည်းလည်းဆိုတော့တော့ဘောဟိုဒီအခက်ခက ID ကဗျာမီဒီယာတွေနဲ့အများကြီးမီဒီယာတွေနဲ့အများကြီးလှုပ်ရှားလို့ရတဲ့အခြေအနေမျိုးမှာဟိုကျွန်တော်နည်းနည်းလေးတီးတီးတန့်တန့်လေးကျွန်တော် stand နဲ့ကျွန်တော်နေခြင်းလို့ကျွန်တော်တို့ခက်ခွာခွာလေးကျွန်တော်နေနေတာပါအခုကလည်းဒါကလည်းဟိုဒီလိုလေးမပြောပြီးလို့ရှိရင်ဟိုကျွန်တော်ပြိတ္တတွေစိတ်မကောင်းဖြစ်နေမှာစုလို့ဟိုအဲ့တော့ဟိုပါပါဒီနေရာနေကျွန်တော်ဟိုချစ်တဲ့ပြိတ္တတွေလည်းကျွန်တော်ဟိုသာဖြစ်ပါတယ်ကျွန်တော်စားနိုင်တော့နိုင်တဲ့ဘဝလေးလည်းရှိနေပါတယ်နောက်တော့ကျွန်တော်ကြမ်းကြမ်းမာမာလေးလည်းရှိနေပါတယ်ဟောအဲ့ဒါလေးကျွန်တော်အတိပေးခြင်းလို့နော်အဲ့ဒါပါညရဲ့ကျွန်တော်မိမနဲ့ကျွန်တော်အိမ်ကစားကိုဆွေးနွေးတယ်ဆွေးနွေးတော့ကိုကဘယ်လိုမှမအောင်မင်းနဲ့လားအကျွန်တော်ရင်ထဲရှိတဲ့အတိုင်းလှုပ်လိုက်တာဘာကြီးမှမဟုတ်ဘူးကျွန်တော်ရင်ထဲမှာရှိတဲ့ဆန္ဒအတိုင်းဒါမလို့လေကျွန်တော်ကက်ဖြင်းထဲမှာတော့ရေးထားတယ်သူတို့ကျွန်တော်ကြည့်တဲ့မျက်လုံးတွေသူတို့လက်ခုပ်တစ်ဖြောက်နှစ်ဖြောက်တီးတာတွေကလုံးဝကျွန်တော်ရင်ထဲကျွန်တော်ပြန်ရရကျွန်တော်လုံးဝကျဉ်တတ်တယ်
ဟိုးတော့မန္တလေးမှာလွတ်လာရင်လေဆိုရင်ရာပြည့်ကွင်းထဲမှာပွဲကတညတညပြိတ္တာ၃နဲ့ချီတာအဲ့ဒီမှာလဲကျွန်တော်စူဘူးတယ်ပသိမ်မှာဟိုးတော့ပြည်တော်စုနေဆိုရင်ပြည်တော်စုအလံကြီးလှဲ့တာပသိမ်မှာအလံဆိုင်တဲ့နေ့ဆိုရင်ကံသုံးချက်မှာပြိတ္တာ၃နဲ့ချီတဲ့ပြိတ္တာတွေအဲ့မှာလဲကျွန်တော်စူဘူးတယ်အခုဒီဘက်ကဘာတွေမှာနော်သူတို့တွေလည်းကျွန်တော်ဆူဘူးရဲ့အဲ့တော့ဟိုကျွန်တော်တို့ကတော့ကျွန်တော်တချင်းဆူခြင်းလို့ကျွန်တော်ဒီတချင်းဆူတဲ့လူတယောက်ဘဝကိုကျွန်တော်ရရှိတယ်အဲ့ဒီရရှိတဲ့ဘဝမှာကျွန်တော်တချင်းဆူခြင်းနဲ့ကျွန်တော်လှုပ်လိုက်တယ်ကျွန်တော်ရင်ထဲရှိတဲ့အတိုင်းကျွန်တော်လှုပ်လိုက်တာဘာရဲ့လို့မှကျွန်တော်စိတ်ထဲမရှိဘူးအဲ့တော့ကျွန်တော်ရင်ထဲဆန္ဒအမှန်ပဲဟုတ်ကဲ့ပြီးတော့ခုနကပြောသလိုအမှစိတ်ဝင်စားကြတာဖက်နဲ့မမဘာဘာနာတော့ဗျာပြောလေရုံမမတခါဗျာကျွန်တော်ဒီဟိုဟာကျွန်တော်ကားတိုက်ခံပြီးတော့ဗျာလွန်ခဲ့တဲ့10နှစ်လောက်ကကားတိုက်ခံပြီးတော့ကျွန်တော်ဟိုဟာကားတွေဘာတွေမရှိသေးတဲ့အချိန်မှာအဲ့ဒီအချိန်မှာကျွန်တော်ကတနေ့ဘယ်ရနေလဲဆိုပြန်လာတော့ကျွန်တော်တက္ကစီ၅စီးရ၅စီးတော့ကျွန်တော်ကကားရှိကမ်းမှာထိုင်တာကျွန်တော်ကားသမားကိုကားကိုတက်တယ်ကပြောတယ်ဆရာတို့လမ်းကြုံလို့ရှိရင်လူတင်လို့ရတယ်နော်လို့အဲဟာဟုတ်ကဲ့ပါကျေးဇူးတင်ပါအဲ့ဒါနဲ့လမ်းကြောင်လမ်းကြုံကျွန်တော်အဲ့လူကနောက်ကနေပြီးတော့ဝင်ထိုင်တယ်။ထိုင်ပြီးတော့လေအဲ့လူကရှေ့ကိုကြော်ကြော်ကြည့်ရတာ။ကျဘာမှမသိဘူးသလား။အဲ့ကြော်ကြော်ကြည့်တော့တော့ကျွန်တော်လှည့်ကြည့်ရတယ်သူကလေ။ဟာဟုတ်ပြီရဲ့။ခင်ဗျားဂျေဂျီဂျီလားဂျေပေါပေါလားတဲ့။အဲ့ဒါနဲ့ဟာဘာဖြစ်လို့တော့ဆိုတော့ခါရဘာပနစီးထားတယ်လေဗျာတဲ့။အဲ့ဒါဆိုရင်ခင်ဗျားညီကိုနှစ်ယောက်တယောက်ရောက်ပြီ။အဲ့ဒါလေဘာရဲ့လို့မှမဟုတ်ပါဘူး။ကျွန်တော်ဒီလိုပဲနေတတ်တယ်ကိုရဲ့။ပြန်ရတိမှာပါဒီဥစားပြည့်ကျွန်တော်အခုကျွန်တော်ဖြတ်တန်းလာအခုဆိုရင်မရှိနေတယ်အနည်း40ရှိပြီဟုတ်เนาะတရဝင်းအစိုးရဖြစ်တာပေါ့ဆွဲနေပြီအဗန်ဖြတ်တာအနည်း40ရှိပြီဒီအနည်း40တည်းမှာကျွန်တော်ဘာမှလည်း guide spot နဲ့ကျွန်တော်နေဘူးလည်းမရှိဘူးအဲ့တော့ကျွန်တော်ဒီလိုပဲပတ်တဲ့နာကြီးလည်းဒီဒီသူတို့ခေါ် plastic နာကြီးပေါ့ခုလေးလည်း plastic နာကြီးပါပဲเนาะအမတော့မှလည်း comment တွေလည်းအများကြီးပြပါတယ် share တဲ့တွေလည်းရှိတာပေါ့နော်ဆိုတော့ပကာသနာကင်းတဲ့ဒါဆိုတော့ပုံမှန်ဆိုတော့အဆူတော်ဆိုရင်တော့တို့က road တစ်ခုနဲ့ဟိုသူပြောရင် trade summer break တဲ့အနေကြတော့ဒီဒီမျိုးကတော့ summer တော့ဆိုတော့ဟာမဟုတ်ဘူးဗျာလူပဲနော်မဟုတ်ဘူးဗျာတေးကြတာတစ်ခုပြောပြမယ်နော်လူတိုင်းတေးကြတော့ကြုံရမယ်ဟာနှစ်ခုရှိတယ်ပထမတစ်ခုကလူတွေအကုန်လုံးကအောင်မြင်မှုအစိုးရကြီးဖြစ်ပြီးအောင်မြင်မှုဟာမီဒီယာသမားကြီးဖြစ်ပြီးအောင်မြင်မှုဟာကားဒရိုင်ဘာကြီးဖြစ်ပြီးအောင်မြင်မှုဘောလုံးသားကြီးဖြစ်ပြီးအောင်မြင်မှုသူတို့ပန်းတိုင်တယ်အဲ့ဒါသူတို့ပန်းတိုင်အတုတွေပဲတကယ်ပန်းတိုင်အစစ်ကသိချင်းတရားဗျကျွန်တော်တို့အခုစကားပြောပြီးကျွန်တော်သွားမယ်လာမယ်လုပ်မယ်ကြိုက်မယ်ပြီးဘယ်နှစ်ဖန်ဖြစ်ရင်ဖြစ်မယ်ရှိချင်းမှလည်းကျွန်တော်ရှိမယ်အဲ့ဒါတွေအကုန်လုံးဒီကျွန်တော်တို့သိချင်းတရားကြီးကိုသွားနေကြတာဆူရောကြီးဖြစ်ပြီးအောင်မြင်ဖို့ပကြီးစရာကြီးဖြစ်ပြီးအောင်မြင်ဖို့အဲ့ဒါတွေကပန်းနိုင်အစ်စ်မဟုတ်ဘူးပန်းနိုင်အစ်စ်သည်သိချင်းတရားအဲ့တော့လူသည်သိကိုသိရမယ်လူမှန်နံပါတ်1เนาะဒါကတော့နည်းနည်းမြင့်တယ်နံပါတ်2ကတော့သွားတော့နည်းနည်းသဘာဝကြလူမှန်ချီးပါရင်ဖင်လန်ရတယ်เนาะဟိုဟာဘသူပဲဖြစ်ဖြစ်ပါเนาะမင်းသားလည်းတလူပဲကျွန်တော်လည်းတလူပဲစိုက်ကားသမားလည်းတလူပဲအခုအဲ့တော့လူတွေကြီးပဲဗျဟိုတနေ့ကဥသာတို့ဟိုရတို့ပြန်တွေ့ရင်လည်းတွေ့မှာပါဟိုမတန်ဆွမ်းကလေးတွေဟိုအတွက်တွိုင်းနေအဲ့တော့လည်းကျွန်တော်ဒီတိုင်းမှာပဲဂျပန်ပြန်နေပါပဲကျွန်တော်ဘာမှမဟုတ်တွိုင်းရနေသူကအာမဟုတ်ပါဘူးပေါ့ဒီမတန်ဆွမ်းကလေးတွေဥသာပြင်နေကလေးတွေအားပြအောင်အားရတယ်ပြောသင်းဆူပေးလိုက်တယ်တော့အဲ့မိမလည်းထိုးစားနေကုတ်တာပေါ့ရှူးလေးပါလေစီးခဲ့တာမဟုတ်ဘလို့ဘူးလေနော်အဲ့ဒါပါအဲ့တော့ကျွန်တော်ဒီလူဖြစ်နေတဲ့အတွက်လူလိုပဲကျွန်တော်နေတယ်နောက်တော့ဒါမနေ့မှမွေးနေပါဆက်နေဆက်နေမွေးနေမှာဆိုတော့အမွေးနေအကျူလည်းတခါလဲကျွန်တော်ပြောခဲ့လိုက်ပါမယ်တေဖို့တစ်နှစ်နီးသွားတာပါတေဖို့တစ်ရက်နီးသွားတာပါဘာမှဝန်းစားစရာမရှိပါဘူးအဲ့တော့သေးဘူးတနှစ်နီးတရက်နီးတမိနစ်နီးတနာရီနီးသွားတဲ့ကြားထဲမှာမသေးခင်မှာကျွန်တော်ဘာလုပ်ပေးနိုင်မလဲ
နံပါတ်1ကျွန်တော်မိမကျွန်တော်သားသမီးကျွန်တော်မိသားစုပြီးရင်ကျွန်တော်ဘေးကအဝိုင်းဝန်းပြီးရင်ကျွန်တော်ရက်ွက်ဒါပါပဲဒါပဲဘာမှမပါသွားဘူးဘာမှမပေါက်သွားဘူးကျွန်တော်ကားတစ်စီးကနေ2စီးဝယ်2စီးကနေ3စီးဝယ်ပါမလားမပါပါဘူးထားခဲ့ရမှာထားခဲ့ရတဲ့အထက်မှာကျွန်တော်ရဲ့လူပီးသားမှုကိုကျွန်တော်ထားခဲ့တာပါမနေ့ကအဖြစ်ပြက်လေးရတယ်ကျွန်တော်ရဲ့လူပီးသားမှုတွေကတခုပါဘာမှမထူးဆန်းပါဘူးကျွန်တော်တို့ဟုတ်ကဲ့အဲ့တော့နောက်ပိုင်းရောဦးကြီးကတော့အများနဲ့မဲ့ဟိုတခါလဲကျွန်တော်တို့ဟိုအကြီးစီရရင်သွားတော့လဲဆိုထားလဲဆိုလိုက်တာအဲ့လိုမျိုးပေါ့ဟိုအဲ့လိုမျိုးဘတ်စကင်ကုသလဲဒီမှာလူငယ်လေးတွေဘတ်စကင်လေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်အာဘတ်စကင်ဆိုလို့လေကျွန်တော်မနေ့က2022တုန်းကကျွန်တော်ဆေးရုံမှာအသေးအံနေဖြစ်နေချင်းပါလေဘတ်စကင်တွေကလေဟိုကလေးလေးပါရေဒီယိုလားပါလားဟုတ်ရေဒီယိုအဲ့သူတို့ဖက်ကျွန်တော်ငွေသားလှမ်းလူသေးတယ်လှမ်းလူသေးတယ်သူတို့ဒါတိုက်ဆိုင်လို့ပြောပြတာပါအဲအဲ့ကိုယ်တိုင်ရောအဲ့လိုမျိုးခုဒါလေးကမှုလေးတစ်ခုရှိတာပါအဲ့တော့နောက်ပိုင်းရောအဲ့လိုမျိုးဂျုံရင်ဂျုံသူလိုတွိုင်းလာရင်လည်းစင်းပြီးတီးတာပါမှုဒါတော့ဂျုံရင်တော့ဂျုံသူလိုလုံးမှာပါပဲဘာလို့ဆိုဥသာလေးကျွန်တော်ခုနပြောလို့လူတွေတောင်းချီတဲ့ပွဲတွေလည်းကျွန်တော်ဆိုခဲ့ပြီအခု night club တွေမှာလည်းဆိုခဲ့ဘားတွေမှာလည်းဆိုနေပြီသူတို့လည်းကျွန်တော်တရှင်းဆိုပြရတာလေကပြရတာမှမဟုတ်တာတရှင်းဆိုတဲ့လူကတရှင်းဆိုပြရင်လည်းသူ့ပရိသတ်ကိုသူပြန်ပြီးတော့ဂျေစုတုံပြန်ရတာလေနော်โอ้อ่ะปริตัจจิปျော်เอล่ะสุปျော်နေมั้ยซาปริตัจปျော်หลุบไปเลยล่ะกูอโจสิบาเรอมาเตียก็တော့ဗျာ7နှစ်7နှစ်ဆိုရင်ကျွန်တော်ရဲ့မွေးနေ့เนาะไอ้မွေးနေ့မှာခါနေစပြီးတော့နောက်ထပ်မတည်ခင်စကြမှာကျွန်တော်အတတ်နိုင်ဆုံးเนาะကျွန်တော်เนี่ยကျွန်တော်ပတ်ဝန်းကျင်ကောင်းအောင်ကျွန်တော်နိုင်တဲ့လောက်ကျွန်တော်ဆက်ပြီးတော့လုပ်ပါမယ်အလုံးနဲ့ကျမ်းမာကြပါစေ။ကျမ်းမာရေးတဲ့အရေးကြီးရေနော်အလုံးကျမ်းမာကြပါစေ။အလုံးတိုင်းကျေးဇူးပါတယ်။အလုံးကျမ်းမာကြပါစေဗျာ။ကျမ်းမာကြပါစေ။